Charger များ၏တမိုင်းကြောင့်မော်တော်ယာဉ်အင်ဂျင်တွေကိုပုံမယုံအားကောင်းစေတဲ့ Charger တွေကိုဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအသုံးပြုခဲ့ကြပါတယ်။ Charger တွေမှာဆိုရင် Super Charger နဲ့ Turbo Charger ဆိုပြီးနှမျိုးရှိပါတယ်။အခုနောက်ပိုင်းမှာတော့ Turbo Charger တွေကိုသာအသုံးပြုကြပြီးတော့ Super Charger ကတော့ပြတ်ကွယ်လူနီးပါးဖြစ်နေပါပြီ။ Turbo Charger အင်ဂျင်တွေရဲ့စွမ်းပကားကအင်ဂျင်တွေရဲ့စွမ်းအားကိုမြင့်ယူပေးနိုင်ုံသာမကစီစားနှုန်းကိုပါတက်တာစေတာကြောင့် Super Charger တွေကိုကြော်တက်အနိုင်ယူခဲ့တယ်လို့ယူဆရပါတယ်။1885ဂျာမနီနိုင်ငံရဲ့အထင်ကရအင်ဂျင်နီယာကြီး Gottlieb Daimler နဲ့ဒီဇယ်အင်ဂျင်ကိုတီထွင်ခဲ့သူ Rudolf Diesel တို့ကကြိုတင်ဖိသိပ်ထားတဲ့လေကိုအင်ဂျင်နီယာရဲ့သွတ်သွင်းတဲ့အခါအင်ဂျင်စွမ်းဆောင်ရည်ပုံမတိုးတက်စေတဲ့ဆိုတဲ့ယူဆအတွက်စမ်းသပ်စစ်ဆေးမှုတွေပြုလုပ်ခဲ့တယ်။1912SUS အင်ဂျင်နီယာဦးဖြစ်တဲ့ဒေါက်တာအယ်ဖတ်ဘူရှီအိဇွန်ငွေအားနဲ့မောင်းနှင်လှုပ်တဲ့ပထမဆုံးသော Super Charger ကိုဖန်တီးခဲ့ပါတယ်။သူကတာဘိုချာချာပါဝင်တဲ့ဒီဇယ်အင်ဂျင်အတွက်ရှေ့ပြေးပုံစံငယ်ကိုဖန်တီးဖို့လဲအဆိုပြုခဲ့ပါတယ်။1925ဘူရှီကအိဇောငွေကိုအသုံးပြုလည်ပတ်တဲ့တာဘိုချာချာစနစ်ကိုတရုတ်ပြထုတ်ဖော်ခဲ့ပြီးအင်ဂျင်ရဲ့စွမ်းဆောင်ရည်ကို40%ကျော်ထိမြင့်နိုင်စွမ်းရှိတာကိုပြသခဲ့တယ်။1938ဘတ်စကားနဲ့ထရက်ကားတွေထုတ်လုပ်တဲ့ SUS ကုမ္ပဏီတစ်ခုဖြစ်တဲ့ Sara ကပထမဆုံးသောတာဘိုချာချာပါဝင်တဲ့ထရက်ကားအင်ဂျင်ကိုတည်ဆောက်ခဲ့ပါတယ်။1983Turbo Charger စနစ်တွေပြန်ခေတ်စားလာပြီး BMW က2002 Turbo, Porsche က911 Turbo ကားမော်ဒယ်တွေနဲ့စတင်ဦးဆောင်ခဲ့ပါတယ်။ဒီကားမော်ဒယ်နှမျိုးစလုံးကို1984ခုနှစ်ပြင်သစ်နိုင်ငံမှာကျင်းပတဲ့ Paris Motor Show မှာထုတ်ဖော်ပြသခဲ့တယ်။1994Toyota Supra Turbo ကမြောက်အမေရိကဈေးကွက်မှာ Toyota ကုမ္ပဏီကရောင်းချခဲ့ရသမျှကားတွေအလုံးထက်အမြန်ဆုံးဖြစ်လာခဲ့တယ်။ဌာနမိုင်းကိုစိတ်ဝင်စားသူတွေကြောင့် Supra Turbo ကတမိုင်းတွင်ရလောက်အောင်နာမည်ကျော်ခဲ့ပါတယ်။1996 VW Jetta မှာတပ်ဆင်ထားတဲ့ KO333 Turbo စနစ်ကိုအခြားအပေါ်စားကားအများစုမှာလည်းတပ်ဆင်အသုံးပြုခဲ့ကြတယ်။ဒီ Turbo စနစ်က Charger ရဲ့တမိုင်းမှာအသုံးအများဆုံးတပ်ဆင်မှုအများဆုံးစနစ်ဖြစ်ခဲ့ပါတယ်။2014American ကုမ္ပဏီတစ်ခုဖြစ်တဲ့ Honeywell အရင်ကဂါရဟာ3နှစ်တွင်2019ကနေ2019ခုနှစ်ထိTurbo Charger တက်ဆင်ထားတဲ့မော်တော်ယာဉ်အစင်းရေ49သန်းအထိရှိလာလိမ့်မယ်လို့ခန့်မှန်းထားပါတယ်။ Turbo Charger ရဲ့စွမ်းဆောင်ရည်ကပုံမတိုးတက်ကောင်းမွန်လာတာကြောင့် Super Charger တွေပြတ်ကွယ်သွားလိမ့်မယ်လို့လည်းပညာရှင်ချို့ကဆိုခဲ့ကြသလိုပဲအခုနောက်ပိုင်းကားမော်ဒယ်အသစ်တွေမှာဆိုရင် Turbo Charger တွေကိုသာထည့်သွင်းအသုံးပြုလာတာကိုတွေ့ရပါတယ်။ကားထုတ်လုပ်သူတွေဟာနောက်ပိုင်းမှာစီစားနှုန်းကိုလျှော့ချစေလိုတဲ့အတွက်အင်ဂျင်ပါဝါကိုနည်းနိုင်သမျှနည်းအောင်ထုတ်လုပ်ပြီးတော့စီစားသက်သာစေတဲ့ Turbo Charger တွေကိုထည့်သွင်းပြီးထုတ်လုပ်လာခဲ့ကြပါတယ်။